let go set that other law, only yellow, a low loader, imitam yellone, juanje lo mamia. Along my mingle lover, began entertainment chain a gani video, piano to do like paria. Below baby, the agony, low piabati, Yemia says a pillo me so in, Eddie Lone, Mim Winiga, Seco, imitam china city, and Nubina cool, Pilla Maba. Datang dinima, Genoga, Nebbiata Palo, Lumia sent a load of Marie, Say Genesia, Pongy Dugo, Susie Pido, Nesabito, my baby party. Pamoco, sir. Diluguro, Pamoco de Macaso Walue Coyamala, Matido Babu, Duga, Chendo Duma, Pamo Bontas and Lago, Rojajan and Lipian Elector, Gidu on Lavari. Tapime, Piantanare Pamo Doniguro, the Ditabobia. Dianciadi Dilugaro, a Lolo Damiani Macabine, Dianye, Cija Jared, Danzi Nuguro, Pandini Badide. Kamiyamiyame alolo tuare subi me tuyai tuare tanjauni ka yinya piro teta lapa ni ba dire. Filipanga ludas pasaisa spasai de aloha imitan kya kebi me dilugaro spasai pumya mula dalalu ro tinya bari. Jagaro Filipanga ngega leda mari tongyure sabamiyamiyam sai bisi de ni lema apoyla ni ni nyanya ta chen soja yene sabago si jaja sai ni punga alo miyamiyam bi de bi yosi arang kau ni ba dire. Dilu apoyla si dilu lone sabasai de yin jemu a Filipanga ngega miyapanga luxone. Gatagao Luga Apuazirie, Yuya de Lipiabari. Apuela Josue K. Tejin Dilu Rigaro, Sabasa de Luri Tatama, Bobido Silo Nibadide. Turodia, a Lolo Damiano Nemacabine, Chenga Lushana and Zoyle, Yamaja Bido, Jaukataku de Lidama, Lilipia Tora Mumishibabu. Video go Jime Sui, Yabaga Luniaga, Josue Kedego, Gobiane Debi, a Bayu Luga, Bebega Lucigo Bobine Bunga, a Chenga Quati Pinibi, Tiara, Rolego Saiti Nasia County Bari. Bangaga Lambiza. Lambezari a jump yoya mesu, eh? Bangal Muga, Timoya Lobon Lo Nigaro, Giara, Dolly Tuzamari, Timoga, Jabadine Tune Bimele, Molo Pidore Camaro, Alon Palare, Mochali to Kube Yashi Balime, Design by Shingaro, Timo Yayara, Adoli Miyame Puma. Tego Budu Amyazon Queen Emily. DVD Ugaro, and also Tongune. Sydney Ga, Raya Easter Shoma, Yaku get up Yapari. Video go Chile Mesu, eh? A Bian Santego, Limiazone, Queen Jadurine, Bega Puigi Brita Diguba, Duyama Pipari. Yang Bell Winnie and Nene, Tipping Boma, the Chowley de Pia Koyama Pibi, Edit the Chowley de Dego, the Dajan de Kutega, Edit the Dajan Boma, Mata Yabido, Tipping a Borden Yama, now that the Janaku Pia Koyama Pipari, Dilu Ninebe, Turia, Apogo Tellai, Auchigo Pian Seline, Tippingo, Limiazone, Lapa, Okopia Nijara Pipari, Tipian Bego, Yakutare Fidioga, Tishu do Natancho Dwakibi, Internet Donsa Durigaro, Turula Tega Persingo, let your video break the Desigo, Pioja Tamago, Soy Nijabari, Dilu Pipianu, the Kama Pipu Gabi Mele. ပွဲစီစဉ်သူတွေအနေနဲ့ပြည်သက်တွေလုံခြုံမှုရှိအောင်လို့အရင်အစီအစဉ်အနေနဲ့ပြင်ဆင်ထားဖို့လိုအပ်မယ်ထင်ပါတယ်။နောက်ထပ်ဒီလူကတော့ပြန်ပွဲဝင်နေတာမဟုတ်ပေမဲ့တယောက်တည်းတန်းစီထားတဲ့တလုံးတွေကိုလေးလေးမြန်းမြန်းနဲ့လှလှပါပါခုတ်သွားတာပဲဖြစ်ပါတယ်။ဒါပေမဲ့တစ်သားပိုင်းစာတွေဟာသူ့ချက်တော့ကိုထိခိုက်လာနိုင်ခြေရှိလို့အကယ်၍မတော်တဆဖြစ်သွားပါကအနာဂတ်တငယ်ချင်းတွေနှိစရာစိတ
ပါတယ်ဒါကတော့လမ်းဘေးဆန်တစ်ခုကမောလို့ဆရာက fluffy အသားလုံးတွေကိုဖန်တီးပြုတ်လုပ်နေတဲ့ video file ပဲဖြစ်ပါတယ်တကယ်တော့ fluffy အသားလုံးတွေကိုကလပ်ဘဲထောင်းနဲ့တခြားဘဲမျိုးစုံကိုရောပြီးတော့အသားလုံးဖြစ်လုံးကစီနဲ့ကြော်ရတာဖြစ်ပါတယ်တခါတလေမှာတော့အဲ့ဒီအသားလုံးတွေကိုဖီတာပေါမုတ်ကြားထဲမှာညှက်ထည့်ပြီးတော့စားကြပါသေးတယ်ဒီလူရဲ့အစားအစာပြုတ်လို့ပြီးတော့ဖျော်ဖြေနေပုံက F လာနဲ့ A3 မှာတော်တော်လေးနာမည်ကြီးနေပြီးတော့အရသာထက်သူကျွမ်းကျွမ်းကျင်ကျင်လောက်ကန်နေတဲ့မြင်ကွင်းတွေကလာလုံးလို့လာကြည့်တဲ့သူတွေနဲ့အမြဲတမ်းပွဲစီနေတတ်ပါတယ်လူသားနဏနဲ့သီးတဲ့ဆက်ရုပ်တန်ထဲမှာမြင်ရတဲ့အချိန်မှာပဲလူတွေကတန်းစီပြီးတော့ညီညီညာညာနဲ့နဏနဲ့သီးတွေကိုလက်ဆင့်ကမ်းကဒေနေကြတာဖြစ်ပါတယ်အဲ့ဒီလူတန်းတွေကတယောက်လောက်သာတဲတာနှင်းသွားမယ်ဆိုရင်တစ်ဖွဲ့လုံးဟန်ချက်ပြတ်သွားမယ်ဆိုပြီးမဲ့ဘယ်သူကမှဒီလိုအမှားမျိုးမလုပ်မိကြပါဘူးဒါကတော့အဖွဲလိုက်စည်းလုံးမှုရဲ့အနှစ်သာရပေါ့ဗျာဂုံးကောင်တွေကိုလှီးဖြတ်ခြင်းဒီလေသမားကတော့ဂုံးတွေကိုဖြတ်နေတာအတော်လေးကိုမြင်ပါတယ်။သူကဂုံးကောင်တွေကိုလှီးဖြတ်နေုံသာမကပဲနဲ့တစ်ချိန်တည်းမှာပဲရွှေလျားနေတဲ့လေပေါ်ကပြင်ပေါက်ကနေတဆင့်ဂုံးခုံတွေကိုပင်လေတဲ့ပြစ်ချနေပါတယ်။ဒီလိုပြစ်ချရတဲ့အကြောင်းရင်းကတော့ဂေယစနစ်ကောင်းမွန်စေဖို့ရည်ရွယ်တာပါ။ဒါမှသာဂုံးခုံထဲမှာကက်ကြံနေတဲ့ဂုံးကောင်ပေါက်ဆာလေးတွေကပင်လေကျမ်းပြေပေါ်ကိုကျသွားပြီးတော့ရှင်သန်လာလန်ကြမှာဖြစ်ပါတယ်။ဒါပြင်ဂုံးခုံတွေကိုကံရိုးတက်မှာဆွတ်ပြစ်ခြင်းကအနန္တလည်းစိုးဝါတာဖြစ်လို့ပင်လေတဲ့ကိုပြစ်ချတာကပိုကောင်းတဲ့လုပ်ရပဲဖြစ်ပါတယ်။လက်ကင်ကျက်သွန်လှီးဆက်ဒီလူကတော့ကြက်သွန်တွေကိုလှိမြန်သွားနဲ့လှိဖြက်နေလိုက်တာသူ့လက်သူတော့လှိမတက်ဖြစ်နေပါပြီ။ဘာပဲဖြစ်ဖြစ်ဘေးကသူတွေကြည့်နေတော့မှကြက်သွန်အနှံ့နဲ့ငိုချင်စိတ်ပေါက်နေပါပြီ။အဲ့ဒီလူကြက်သွန်လှိနေတဲ့ပုံရိပ်တွေကအင်တာနက်မှာကြည့်ရှုသူ3000ကျော်သွားခဲ့ပြီးလူတစ်ယောက်ကသူဒီလိုကြက်သွန်လှိနေရင်အစားတောက်ကျိတ်ဆက်နဲ့လှိဆက်ရောင်းတဲ့သူတွေမုန်းတာခံရတော့မယ်လို့တော့ကွန်မန့်ရေးသွားခဲ့ပါသေးတယ်။ Sushi Master
ချက်သူတွေကတော့တင်းငယ်ပြီးကင်တွေရတာလေးလွယ်လို့ထားပါဒါပေမဲ့တူနာငါးတွေကတော့အလွန်ကြီးမားတာကြောင့်ဒီအသားလော်လေးတွေကိုပပလီဖြတ်နေပုံကမြန်ဆန်ပြီးတော့အထင်ကြီးစရာကောင်းလွန်နေပါတယ်သူကအရင်ဆုံးအမီးနဲ့ရေရက်ပြားတွေကိုလှီးဖြတ်ပါတယ်နောက်မှဦးကောင်အစာယူတွေကိုဆက်လက်ကင်တွေပြီးတော့အဆုံးမှာတော့ဒီကြီးမားလှပတဲ့တူနာငါးကြီးတွေကအသားလော်သေးသေးလေးတွေအပြင်နဲ့ဇက်သိမ်းသွားပါတော့တယ်သူကဒီကောင်ကြီးတွေကိုကင်တွေခဲ့တာဟာမိနစ်အနည်းငယ်သာအချိန်ယူခဲ့ရပါတယ်နောက်ထပ် Hiroyuki Terada ဆိုသူကလည်းဒူနာနဲ့ဆယ်မွန်ငါးတွေကိုဆူရှိအလားလေးတွေဖျက်အောင်လှီးတဲ့နေရာမှာနာမည်ကြီးတဲ့ဆရာတဆူဖြစ်ပါတယ်။ဒါပြင်သူကကြီးမားတဲ့ငါးကြီးတွေကိုမှမဟုတ်ဘဲနဲ့ငါးသေးသေးလေးတွေကိုတော့မှကျွမ်းကျွမ်းကျင်ကျင်နဲ့အလားလေးဖျက်အောင်ဖန်တီးနိုင်ပါတယ်။သူ့ရဲ့ဓာတ်ကန်ကျွမ်းမှုဟာငါးတွေပေါ်မှာလည်းမဟုတ်ဘဲနဲ့တခြားသိနယ်တွေကိုပါတိုက်ရောက်မှုရှိပါသေးတယ်။ဒါကစက္ကန့်30တွင်မုံလောင်ဦးနေကို88လွာဖျက်အောင်လှီးခဲ့ပြီးတော့စံကျင်တင်ခဲ့တာဖြစ်ပါတယ်။ဆုတ်ဖက်ကစက်ပြခဲတွေကိုထုတ်ပိုးဖို့စက်ယုံစောက်စရာမလိုတော့ပါဘူးဒီလူတယောက်တည်းကိုသာငှားလိုက်ပါဒါကတော့မြပြလာတဲ့စက်ပြခဲတွေကိုအချိန်တုံးတည်းမှာတည်တည်တတ်တတ်နဲ့ထုတ်ပိုးသွားတဲ့ရုပ်တံဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ကျွန်တော်တင်ဆက်ပေးခဲ့တာကမိမိလောက်ကင်နေတဲ့အလုံးမှာကျွမ်းကျင်လို့တဲ့လူတွေကြောင့်ရုပ်တံပဲဖြစ်ပါတယ်နောက်ထပ်လည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်သွားပေးဖို့မမေ့ပါနဲ့အားလုံးကိုကျေးဇူးများကြီးတင်ပါတယ်